နေခုနှစ်နေရစမှာပေါ့နော်ခုနှစ်နေရနေစလို့တော့မတိုက်ပဲမတိုက်ပဲခုနှစ်နေရှိနေမှတော့မသိဘူးအဲဒီနေ့ကတော့မိုင်လိုအဲဘူး1000ခွဲပေါ့နော်1000ခွဲလှူတယ်ကျုပ်ဆိုတော့900လှူတယ်ဆိုတော့ညီမတို့ smile mark ကနေပြီးတော့မုံနေပေါ့နော်အဲမုံနေအကုန်လုံးကိုဟိုလှူတယ်လုံးဖို့ရှိပါတယ်တော်တော်များများလက်ရှိတယ်လုံးလဲလုံးနေရပဲဒီလိုလဲအာအလူကတော့အမအခုမှလုံးနေရလည်းမဟုတ်ဘူးပေါ့နော်အငဲသားနဲ့လုံးနေတာအခုလိုမျိုးအချိန်ကြာလို့ရှိရင်ပို့ပြီးတော့အလုပ်ဖြစ်တာပေါ့တကယ်တော့အမဒီလားဆိုလို့ရှိရင် Valentine Day အမတို့ဒီ anniversary လားဖြစ်တဲ့တော့အမတရက်နေတယ်အဆပြေမယ်ဆိုပြီးဆုံးဖြတ်ထားတာအဲ့တော့လူရဲ့ပုံတော့မတူတော့ဖြစ်တာပေါ့နော်တောက်လျှောက်တော့လူနေမှာပါဟုတ်အာတော့ရှောက်တော့ဟိုထွက်နေရပဲပေါ့နော်အမတို့ပုံလို့ပဲပေါ့အားလုံးလည်းပြီးရဲ့ဒီအဲ့ဒီညမှာမမိုက်တော့ဆက်ရဲအမဆိုလို့ရှိရင်အမသမီးလေးတွေကအစားပြေးနေတယ်သမီးလေးတွေထွက်လို့လည်းအမတို့ကသုံးနှစ်ကိုလိုက်တာပေါ့ဒါကြင်းနဲ့အတူပဲပေါ့နော်အမတို့တွေအားလုံးကလည်းအားလုံးမလို့စိတ်လည်းမကောင်းဘူးဦးတက်နိုင်တဲ့ဘက်ကလည်းအားလုံးကိုကြားမှာပါအားလုံးအေးချမ်းပါစေလို့